မင်္ဂလာပါကျွန်တော်ဗီဒီယိုအနေနဲ့ကြိုဆိုပါတယ်ကျွန်တော်နာမည်ကတော့အောင်ခိုင်မြင့်ပါကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်လိုမေးခွန်းပေးတဲ့ခါမှာဒီ WH question တွေနဲ့မေးခွန်းဘယ်လိုမေးရမလဲဆိုတာကိုမျှပြပြပါတယ် So are you ready? Let's go WH question WH question ကိုတုံးပြီးတော့မျိုးကွန်းမေးပါတယ်အဲ့ဒါဘာလဲဆိုရင် Who What Where When Why ပြီးတော့ How ဆိုတဲ့စကားလုံးတွေဖြစ်ပါတယ်ဒီစကားလုံးတွေကိုကျွန်တော်တို့အချက်လက်တွေကိုစုစုံးကျင်တဲ့ခါမှာအချက်လက်တွေကိုမေ့ကျင်တဲ့ခါမှာဒီစကားလုံးတွေကိုတုံးပြီးတော့မျိုးကွန်းမေးပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ WH question တွေကို မေးခွန်းမေးတဲ့အခါမှာဘယ်လိုသုံးလဲဆိုတာကိုဒါလူကိုမေးကျင်တဲ့အခါမှာသုံးပါတယ်ဥပမာမင်းရဲ့အကြိုက်ဆုံးဆရာကဘယ်သူလဲလို့မေးကျင်ရင် Who is your favorite teacher? Who is your favorite teacher? မင်းရဲ့အကြိုက်ဆုံးဆရာကဘယ်သူလဲဒီစကားမှာဆိုရင်ကျွန်တော်တို့ Who ကိုဒါကိုယ့်ရဲ့အကြိုက်ဆုံးဆရာကဘယ်သူလဲဆိုတာကိုဒါလူကိုသိကျင်တဲ့အတွက်ဒီ Who ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်ပြီးတော့နောက်တစ်ခုက What What ကိုကျွန်တော်တို့အကြောင်းအရာတွေကိုမေးကျင်တဲ့အခါမှာသုံးပါတယ်ဥပမာမင်းရဲ့အကြိုက်ဆုံးစာအုပ်ကဘာလဲဆိုတာကိုမေးကျင်ဒါ What is your favorite book? What is your favorite book? မင်းရဲ့အကြိုက်ဆုံးစာအုပ်ကဘာလဲဒီစကားမှာဆိုရင်ကျွန်တော်တို့ဒီ What ကိုဒါကိုယ့်ရဲ့အကြိုက်ဆုံးစာအုပ်ဆိုတဲ့အရာဝတ္ထုတစ်ခုကိုဒါသိကျင်လို့မို့ဒီ What ကိုသုံးပြီးတော့မေးထားတာဖြစ်ပါတယ်နော်ပြီးတော့နောက်တစ်ခုက Where ကိုကြတော့ကျွန်တော်တို့ ဒါနေရာတွေကိုမေ့ကျင်တဲ့အခါမှာသုံးပါတယ်ဥပမာမင်းဘယ်မှာနေလဲလို့မေ့ကျင်ရင် Where do you live? Where do you live? မင်းဘယ်မှာနေလဲဒီစကားမှာဆိုရင်ကျွန်တော်တို့ Where ကိုဘယ်လိုမေ့ထားလဲဆိုရင်တခြားလူတယောက်ရဲ့ဒါနေတဲ့နေရာကိုသိကျင်တဲ့အတွက်ဒီ Where ကိုသုံးပြီးတော့မေ့တာဖြစ်ပါတယ်ပြီးတော့နောက်တစ်ခုက When When ကိုကျွန်တော်တို့အချိန်ကာလတွေကိုမေ့ကျင်တဲ့အခါမှာသုံးရတာဖြစ်ပါတယ်ဥပမာမင်းရဲ့မွေးနေ့ကဘယ်ချိန်လဲလို့မေ့ကျင်ရင် When is your birthday? When is your birthday? မင်းရဲ့မွေးနေ့ကဘယ်ချိန်လဲဆရာမဆိုရင်ကျွန်တော်မွေးနေ့ကဘယ်ချိန်လဲဆိုတာကိုသိကျင်တဲ့ဒီ one ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုရင် wine ကိုကြတော့ကျွန်တော်တို့အကြောင်းပြချက်တွေကိုမေ့ကျင်တဲ့အခါရည်ရွယ်ချက်တွေကိုမေ့ကျင်တဲ့အခါမှာသုံးရတာဖြစ်ပါတယ်ဥပမာမင်းဘာလို့ why are you studying english why are you studying english မင်းဘာလို့ english စကားကိုလေ့လာနေရလဲဒီဆရာမဆိုရင်ကျွန်တော်တို့ point ကိုဘယ်လိုတော့ထားလဲဆိုရင် english စာကိုလေ့လာရတဲ့ရည်ရွယ်ချက်အကြောင်းပြချက်ကိုမေ့ကျင်တဲ့ဒီ point ကိုသုံးပြီးတော့ပြောတာဖြစ်ပါတယ်ပြီးတော့နောက်ခုက how ကိုကြတော့ကျွန်တော်တို့နီလန်းနေပြီးတော့အမှုရာတွေကိုမေ့ကျင်တဲ့အခါမှာဒီ how ကိုသုံးပြီးတော့မေးလို့ရပါတယ်ဥပမာမင်း pasta ကိုဘယ်လိုချက်လဲလို့မေ့ကျင်ရင် how do you cook pasta how do you cook pasta me pasta ကို ဘယ်လို ချက် လဲ ဒါကြောင့် မဆိုရင် ကျွန်တော်တို့ pasta ကို ချက် တဲ့ နီလန်း နေ ဒါ အမူအရာ တွေ ကို သိ ကျင် တဲ့ အတွက် ဒီ how ကို သုံး ပြီးတော့ ပြောတာ ဖြစ် ပါတယ် ဟုတ် ပါပြီ ကျွန်တော် အခု ရှင်းပြထား တာ တွေ ကို ကြည့် ပြီး ဆိုရင် ဒါ WH question တွေ က ဘာ တွေ လဲ WH question တွေ ကို ဘယ်လို သုံး ပြရမလဲ လဲ ဆိုတာ ကို ဒါ နားလည် သွား ပြီလို့ ပြော လင့် ပါတယ် ပြီးတော့ နောက် တစ် ခု အနေ နဲ့ ဒီ WH question ရဲ့ စကြောင် တိစပ်ပုံ sentence structure တွေ ကို ကျွန်တော် ဘယ်လို sentence structure ဘလို စကြောင် တိစောက်ရလဲ ဆိုတာကို ကျွန်တော် မျှပြမှာ ဖြစ်ပါတယ် နံပါတ် 1 ချက်က ကျွန်တော်တို့ WH question နေနဲ့ စကြောင် တိစောက်ရကမှာ အစမှာ ကျွန်တော်တို့ WH question စကားလုံးတွေကို ထားပါမယ် ပြီးတော့ နံပါတ် 2 ချက်ကတော့ ကျွန်တော်တို့ helping verb လို့ ခေါ်တဲ့ အကူကိရိယာတွေကို ထားပါမယ် ဥပမာ အကူကိရိယာတွေ ဘာလဲ ဆိုရင် is was are were do does did can well စသဖြင့် နံပါတ် 3 ချက်ကတော့ WH question နဲ့မေးတဲ့အခါမှာ အစုံမှာ ကျွန်တော်တို့ question mark တွေ ထည့်ရပါမယ် question mark တွေ ထည့်ရမယ်နော် ဟုတ်ပါပြီ အဲ့ဒါဆိုရင် ကျွန်တော်တို့ ဥပမာတွေကို ဆက်ပြီးလေ့လာကြည့်အောင်နော် ဥပမာ မင်း ဘယ်မှာ အလုပ်လုပ်လဲလို့မေးချင်ရင် ဘယ်လို မေးမလဲ ဆိုရင် where do you work where do you work မင်း ဘယ်မှာ အလုပ်လုပ်လဲ ကျွန်တော် ဘာမှာ အလုပ်လုပ်တယ်လို့ဖြစ်ချင် I work at a bank I work at a bank ကျွန်တော် ဘာမှာ အလုပ်လုပ်တယ် ကျွန်တော် ဒီစာကြောင်မှာဆိုရင် ဒါ မေးထားတဲ့ အမေ့စာကြောင်မှာ အစမှာ ကျွန်တော်တို့ WH
questions along ဖြစ်တယ် ကျွန်တော်တို့ဝဲဆိုတဲ့ စကားလုံးကို သုံးထားပါတယ် ဘယ်မှာ အလုပ်လုပ်လဲ ဆိုတာကို သိချင်တဲ့အတွက် ဒါ အလုပ်လုပ်တဲ့ နေရာရဲ့ သတင်းအချက်အလက်ကို သိချင်တဲ့အတွက် ဒီဝဲကို သုံးပြီးတော့ မေးထားတာဖြစ်ပါတယ် ပြီးတော့ နောက်မှာ အကူကိရိယာ ဖြစ်တဲ့ ပါလိုက်လဲဆိုရင် do ကို လိုက်ပြီးတော့ ပြောပါတယ် where do you work ပြီးတော့ အဆုံးမှာ ကျွန်တော်တို့ question mark ပါပါတယ်နော် အဲ့ဒီလို ကျွန်တော်တို့ double question တွေကို ဒါ သတင်းအချက်အလက်တွေကို စုဆောင်းတဲ့အခါမှာ ဒီလိုအသုံးပြုလို့ရရတယ်เนาะပြီးတော့ဥပမာစာကြောင်းတွေကိုထပ်ပြီးပြောပြမယ်เนาะအဲ့ဒီဥပမာစာကြောင်းတွေကိုဒါကျွန်တော်ကအဖြေတွေကိုပြောပြထားပါမယ်အဲ့ဒီအဖြေတွေကိုကြာမေးခွန်းဘယ်လိုလုပ်မလဲဆိုတာကိုဒါအောက်ကကောမတ်မှာရေးရယ်เนาะတကယ်လို့တင်ကဒါတရားရောက်ရဲ့အလုပ်အကိုင်ကိုမေးချင်ရင်ဒါဘာကိုသုံးပြီးတော့ဘယ်လိုမေးရမလဲဆိုတာကိုအောက်ကကောမတ်မှာရေးရယ်เนาะပြီးတော့နောက်တစ်ခုကတင်ကပါတ
အကကမမရေနော်ပြီးတော့နောက်တစ်ချက်ကတကယ်လို့သင်ကတရားရရဲ့ခန်းစားချက်1နဲ့နေတာကိုဒါဘာလို့1နဲ့နေရလဲဆိုတာကိုမေ့ချင်ရင်ဒါဘယ်ဒီဖရစ်ကွယ်ရှင်းကိုသုံးပြီးတော့မေးရမလဲဆိုတာကိုဒီအကကမမစာချုပ်စောက်ပြီးတော့မေးခဲ့ပါနော်ဟုတ်ကဲ့ပါကျွန်တော်မျှပေးချင်တာတော့လောက်ပါပဲဒီဗီဒီယိုရဲ့ကျွန်တော်မျှပေးတာတဲ့နည်းလမ်းတွေကိုကြည့်ပြီးတော့ဒီတိုင်းပြစ်မှတ်တာပါနဲ့မြန်မြန်လေ့
WH question နေနဲ့မေးခွန်းဘယ်လိုလုပ်အောင်လဲဆိုတဲ့နည်းလမ်းတွေကိုသုံးပြီးတော့ကျွန်တော်နေ့စကားပြောတွေမှာအသုံးပြုပြီးတော့မေးပါလို့အကြံပေးချင်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုကိုချက်နေတဲ့ဆိုရင်အကောက်ကွန်မမှာ like လုပ်ရခဲ့ပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့မျှပေးသိချင်ဆိုရင်အကောက်ကွန်မမှာ yes လုပ်ရခဲ့ပါကျွန်တော်ရဲ့ YouTube channel Facebook page ကို like တွေ follow တွေ subscribe တွေ follow ရတဲ့ရင်ကျွန်တော်ဒီလိုအသုံးဝင်တဲ့ video တွေကိုမျှပေးနေဖြစ်လို့မို့ဒီ video မျိုးတွေကို sub ပြီးကြည့်ကြည့်ရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe တွေလုပ်ထားပါနော် So see you in the next video bye bye